Garnier Sakura White Sakura ရဲ့အစင်းနဲ့ပေါင်းဆက်ထားလို့ချီပေါက်တွေချက်ချင်းကျင်းသွားပြီးပန်းနုရောင်သားယူပုံမတောက်ပစီပါတယ် Sakura Cream 50ml တဘူးဝယ်ရင် Sakura Facial Foam 50ml တဘူးလက်ဆောင်ရမယ်နော်ကိုကြီးဆိုတဲ့အသုံးနှုန်းကိုကွီးဖြစ်နေလူမှုကွန်ရက်တွေကနေတဆင့်ရေပန်းစားတဲ့စကားလုံးဖြစ်သုံးနေကြပေမဲ့ရုပ်ရှင်စင်စာအထိမှမို့ကိုကြီးကွီးလို့လူနာမည်ဖြစ်ပြောင်းသုံးထားတဲ့ဒီစကားဟာအိမ်ထောင်ရေးပညာပေးဖြစ်ပါတယ်။တရုတ်ဆောင်ခန့်စီသူထွန်းရင်တာဘိုခိုင်သင်းကြည်ဒါသာနေဝင်းဘောဝအောင်စတဲ့နာမည်ကျော်တရုတ်ဆောင်တွေပါဝင်သလိုဟာတာတရုတ်ဆောင်တွေလည်းပါဝင်ကြမှာဖြစ်ပါတယ်။ဒီစကားရဲ့ဒါရိုက်တာရာဇဝင်ကိုကတော့ဒီအိမ်အောင်ရေးဇက်ပါပဲဒီအိမ်အောင်တစ်ခုမှယောက်ျားနဲ့မိန်းမနားလည်မှုပေါ့နော်အဓိကကတော့အဲ့ဒါကိုပဲပြချင်တာပါပြီးလို့ရှိရင်တခြားအပြောရှာတာမကောင်းဘူးပေါ့နော်အနာတိတ်မှန်80ရာခိုင်နှုန်းလောက်နဲ့ပညာပေး20ရာခိုင်နှုန်းလောက်ကိုကြောထားတဲ့ဇက်ကားလေးပဲဒီတရုတ်ဆောင်တွေကတော့ကျွန်တော်တို့ဒီဇက်နဲ့လိုက်မဲ့လူတွေကိုပဲပြန်ရွေးထားတာပါခင်ဗျာမီနီယာကနေတရုတ်ဆောင်တဲ့အခန်းများစွာပါဝင်ခဲ့သူဘောအောင်ကတော့ဟာတာကားတဲ့ဒရမာဇက်တွေကပို့ပြီးလွယ်ကူတယ်လို့ဆိုပါတယ်အနွားကများသောအားဖြင့်တော့လေဒီအလွမ်းတို့ဟိုယူဒရမာပုံစံမျိုးနဲ့ယူအပျော်ကြီးလောက်ပဲရိုက်တာလေဒီမှာကျတော့လေဟိုတိုင်းချမယ်ဆိုတော့လေအရင်ကြီးမဟုတ်ပါတော့တိုင်းယူနေအဖွားကြီးပေါ့တငယ်ပြန်နေတိုင်းယူနေအဖွားကြီးတခုဆိုတော့တိုင်းငါချပေးရမလားပါညာနဲ့အဲ့ပုံစံမျိုးဖြစ်တဲ့ပုံစံမျိုးလေးတွေပဲသူကရေးထားတာပါတကယ်ရိုက်ပါတော့ဘယ်လိုရိုက်မယ်တော့မသိရသေးဘူးသမီးမြတ်ကျော်ရဲ့ဇလန်းကိုအခြေခံပြီးနေရဲယူပဗေဒကဇညွန်ရေးထားတဲ့ကိုကြီးကွီးတို့ရဲ့မာယာစကားဟာအိမ်ထောင်ချင်းယောက်ျားတွေရဲ့စီးလေဝါတဲ့မလိန်တပတ်တွေကိုသင်ခန်းစာပေးမဲ့ကြောင်းခန့်စီသူကအခုလိုဆိုပါတယ်ဒီခုနပြောလို့အိမ်တော်ကြီးလောကမှာဖြစ်ပျက်နေတဲ့အကြောင်းအရာလေးတွေကိုဟာသားဘက်ကနေပြီးတော့တင်ပြတာပါဒီအချိန်2နာရီအတွင်းမှာလာကြည့်ရပြည်သက်တွေဘောမိုးလေးတွေတောကပူလေးတွေပြပြောက်တယ်ဆိုရင်ပဲကျင်းတတ်ပါဘူးဒီကအဓိကမင်းသားတွေရဲ့ဇက်ပါမိမကိုတော့ရှေ့တယ်မှာအရာရာအလိုလိုက်ပြီးတော့ကိုယ့်ရမှာလှုပ်ချင်လှုပ်တဲ့ယောက်ျားများရဲ့ဇနီးတွေများဖြစ်နေကျမတို့မျိုးသမီးတယောက်ဆောင်တွေကပါဝင်ပေးရတာပါအိမ်တော်ရေးပညာပေးကိုဟာသားများနဲ့တင်ဆက်ထားတာဖြစ်တဲ့အတွက်ဖြောပြမှုလည်းပေးလိမ့်မယ်လို့ကျွန်မထင်ပါတယ်